ကျောက်ဆယ်မြို့ရှိသတင်းကျဆင်မိုးရာအထူးထင်ရှားကြော်ကြားပါရယ်ပွဲတော်ကိုလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကစတင်ခဲ့တယ်လို့သိရှိရပါတယ်နှစ်စဉ်သတင်းကျလာသန်း14ရက်နေ့နဲ့လာပြည့်နေ့တွေမှာဆင်ပွဲတော်ကျင်းပပါတယ်ဝါစကူတို့နဲ့ချိုးထားတဲ့ဆင်းရုပ်အတွင်းလူဝင်ပြီးအပြိုင်ဆိုင်ပြီးမုတ်ကောင်ကလှဲ့လေကြတဲ့ပွဲတစ်မျိုးဖြစ်ပါတယ်ဆင်ပွဲအစားကြောက်စဲကားလို့တင်စားနိုင်တဲ့ဒီပွဲတော်ဟာမြန်မာနိုင်ငံမှာကြောက်စဲတစ်မျိုးတည်းမှာထူးခြားတာတွေ့နိုင်ပါတယ်ဒီကနေ့ခေတ်မှာလူဝင်ကားရတဲ့ဆင်းရုပ်တွေနဲ့ဆင်ပွဲကျင်းပခဲ့တာနှစ်ပေါင်း90ကျော်ရှိခဲ့ပါပြီ။အနော်ဒါမင်းလက်ထက်ကစားပြီးရွှေသားလျောင်းစီတော်မြတ်ကိုသတင်းကျလာသန်း10ရက်15ရက်နေ့တွေမှာစွန့်တော်ကြီးကပွဲမိထုံးပွဲနဲ့အတူရွှေစင်ငွေစင်စတဲ့ဆင်ဆယ်မျိုးတို့ရဲ့အယုတ်တွေကိုလူထမ်းပူဇော်ရတဲ့ဆင်လူပွဲတော်ဟာယနေ့တိုင်အစင်လာတရဖြစ်ခဲ့ပါတယ်။ရွှေသားလျောင်းစီရောဟာကြောက်စဲမြို့အရှိဘက်ကလျက်ရှိရွှေသားလျောင်းတောင်ထိပ်တွင်ရှိပါတယ်။အရင်ကဆင်ရုပ်ပုံစံမုတ်တွင်နဲ့ဖျားကိုစွန့်တော်ကတ်ခဲ့ကြပါတယ်။လာပြင်းနေမှာစွန့်တော်တင်ပြီးတဲ့ဆင်ရုပ်ပုံများကိုတောင်ပေါ်ကနေတောင်အောင်သို့ပြချလေရှိပါတယ်။ပြည်တွင်းခရီးသွားတွေကမကနိုင်ငံသားများကပါစိတ်ဝင်စားလာရောက်ကြည့်ယူနေလာခြင်းမှတ်တမ်းဗီဒီယိုများရိုက်ကူးခြင်းမိမိတို့မျိုးရောင်များတို့ဖိတ်ခေါ်၍ကားပြစေခြင်းတို့ကြောင့်ထင်ရှားကြော်ကြတဲ့ကြောက်ဆက်စင်လူပွဲတော်ကြီးဖြစ်ပါရယ်ခင်ဗျာ